่าแล้วว่าดูไงหนูไม่ยาวก่อนนะได้แม่แล้วหลุดเส้นเนี่ยหลุดเส้นว่าเดี๋ยวหลุดเยอะขนาดเราวันต่อเราก่อนนะได้แม่แล้วมีจะแก้สิ่งกูชี้ดีเดียวเนี่ยမျိုးစုံဝေဖန်ကြရပါတော့အဲ့ဒီကော်လမ်ကနေရတာဝေဖန်တဲ့လူလည်းဘာမှမပြောဘူး။ဒါနဲ့တော့နေကြတော့လည်းဒါဘယ်လိုပဲဖြစ်ဖြစ်ပေါ့နော်။ကိုကသရုပ်ဆောင်ဖြစ်တဲ့အတွက်ကြောင့်လို့မျိုးစုံသရုပ်ကြီးအောင်လုပ်ရတဲ့အတွက်ကြောင့်လို့ပေါ့နော်။ဒါကလည်းကိုအတွက်အတန်းချင်းမဟုတ်ဘူးပေါ့။ဒီကြီးသူတွေတရက်လုံးနဲ့ဒီကိုသူပညာရှင်တွေရောဒီသက်သက်တွေးတဲ့တစားတွေရှိတယ်ဆိုတော့ဟာအတန်းချင်းကိုရသည်တင်တဲ့အတွက်ကြောင့်လို့အဲ့လိုပုံစံမျိုးလုပ်ပြီးတော့ဆန္ဒပြရအောင်ပေါ့နော်။ဟုတ်ကဲ့။ကိုကပို့ပြီးတော့ဒီရဲ့မေးစားတွေတန်းပါးပါးချတော့ဘာလို့ဒါမင်းဆိုတော့တော့တူနိုင်လို့မရဘူးပေါ့နော်ဒါပေမဲ့လည်းအဲ့လိုစင်းတယ်လို့စင်သွားတယ်လို့ပြောခါရတော့ဝမ်းသာတာပေါ့နော်ဒါပေမဲ့လည်းအမေတကယ်အစ်စ်ကိုရှိသေးတယ်လေဘယ်လိုမျိုးဟိုပြောတဲ့အခါကျတော့အားပိုရှိချင်တာပေါ့နော်အဲ့တော့လည်းကိုကအားတင်းပြီးတော့အမေရှိရဆိုတဲ့ပုံစံမျိုးနဲ့အားတင်းပြီးတော့ရှေ့ဆက်ပြီးတော့လုပ်ရတာပေါ့နော်အဲ့လိုကိုကလာပြောတော့လည်းကိုလည်းဝမ်းသာတာပေါ့နော်ဟုတ်ပါဘူးကိုကတော့ဒီမှာကိုကတော့တောင်းတဲ့ဥစ္စာမကောင်းတာဘယ်လိုမျိုးနည်းနဲ့လာပြောသူ့ရဲ့ comment တွေပြောနေတာရှိတယ်အဲ့ဒီကကိုယ်အမှတ်ရဟာတယ်ဒီအချိန်မှာလည်းမကောင်းတဲ့ဟာတော့နည်းနည်းနဲတာပေါ့နော်ကို့ကိုလာပြောတာမကောင်းတဲ့ဟာနဲ့ကို့ကောင်းတဲ့ဟာလာပြောတော့ဝမ်းသာတာပေါ့နော်အားလုံးကလည်းချစ်ကြတော့လေဟောပေါ့အမေတူတာရုပ်ကြီးချွတ်ချွတ်တူတာမဟုတ်ပေါ့နော်ကြီးလိုက်ရင်ဆင်သွားတယ်ဆိုပြီးလာပြောတော့လေကို့ကလည်းအားတစ်ခုပေါ့နော်အားလုံးကလည်းတက်တက်ချွတ်ချွတ်နဲ့အားတစ်ခုလေးဖြစ်ပြီးတော့ချိန်ဆက်နိုင်တဲ့အားလေးတစ်ခုတော့ကို့အနေနဲ့ပေးနိုင်တယ်လို့စိတ်ကလေးတော့ဖြစ်တာပေါ့နော်ဟုတ်ပါဘူးရုပ်ကြီးတူတယ်လို့မဟုတ်ဘူးပေါ့နော်အဲ့လိုပုံစံလေးစင်စင်လေးရအရှိတုံးကလည်းရိုက်ဖြစ်တာမျိုးလေးရှိတယ်ပေါ့နော်ဒီမောင်လေးတယောက်တပုတ်ဆရာမောင်လေးတယောက်ကနေသူ့ရဲ့ဟို project တစ်ခုအတွက်အတွက်တောင်းတာရိုက်ထားတာလည်းရှိတယ်နောက်ကိုကကိုအိမ်မှာရိုက်ထားတဲ့ပုံကလည်းသွားဆင်နေပို့အဲ့ဒါမျိုးလေးလည်းရှိတယ်ပေါ့နော်အဲ့တော့ကိုလည်းအဲ့လိုနေမှာအားလုံး main ကလေးတွေအကုန်လုံးနေစုလို့ပုံစံဝင်မယ်ဆိုကိုကလည်းဒါကိုမေမေနဲ့မေမေလုပ်ပေးတဲ့ဇမင်ပေါ့နော်ဆိုတော့အဲ့ဒါလေးနဲ့ထွက်လာလိုက်တာပေါ့နော်အဲ့ဒါလေးကဒါဘာပြောပြောဒါ big three ကိုကိုဘယ်လိုခေါ်မလဲဟိုချွတ်ချွတ်ကြီးမဟုတ်ပင်မဲ့ဆင်လိုက်တာဟိုအဲ့လိုမျိုးလေးလာပြောတဲ့အခါကျတော့လည်းသူတို့လည်းအားတစ်ခုရတယ်ကိုလည်းဒါအားအမေမရှိနေတဲ့အချိန်မှာအားတစ်ခုနဲ့ရှေ့ဆက်နိုင်တဲ့အားလေးတစ်ခုလို့ဖြစ်ပါတယ်เนาะအဲ့လိုမျိုးကထပ်ဝင်ဖို့ရှိအောင်ပါလားဟိုအချိန်လေးရပေါ့เนาะညာနေဝိဖို့ကတော့ရှိပါတယ်မျိုးမျိုးပေါ့เนาะလို့ဟိုပင်ဒီဝိတာမျိုးလေးထမောက်ဆောင်တာမျိုးလေးလည်းစီစဉ်ထားတယ်ဟုတ်ပါရှိပါတယ်စိတ်မကောင်းဘူးပေါ့เนาะအဲ့လိုမျိုးထိမ့်သိမ့်ခံတာကတော့လေဒါပေမဲ့ကိုရင်းတင်လဲလဲဘယ်တော့မှလည်းမသိဘူးပေါ့ဒါပေမဲ့လည်းကြားတဲ့လောက်ကိုဘယ်လိုပဲအရှိလူတွေထိမ့်သိမ့်မှာကိုအဲ့လည်းမရောက်ခင်ကိုရေကလည်းဆက်လုပ်ပါเนาะဟုတ်ပါတော့ဟာကတော့ဘယ်လိုပဲဖြစ်ဖြစ်100%ကြောင့်လည်းကြတော့အပြည့်ဝထားရတယ်။တခြားတော့ negative တွေလုံးဝမတွေ့ဘူး positive ဖြေးပြီးတော့ပဲရှင်းဆက်နေရပါတော့။မေတ္တာတရားနဲ့ပေါ့။